Oxygen concentrator rigo FDA taukan jamalu we tai jin de win pulai bare covid luna ri lo ani de oxygen o mlon law mu go phie shin nai mu sit kaun si ga saung yat da so be me lat twi mye mye lo a chan ne kai nyi mu ma shi le twa jo ta yaung mu ma shi nai mu lo ya ba phwe ri ga pyo bare di mi ma twi di ya lo tru ku mi ga mi lo tru le jama ba lo lo mi lo tru le ma ti do a di ka lo di ma lo gu du go ta ne be tin ye phwe shi le phwe go sha a de phwe shi le sai da phwe ko ni mi ya ga lek ni ta lo tru ta lo ဒီရေကတော့ဒီမှာကတော့ဒီကောင်ကြတော့ဒီဥပဒေကြီးကတည်းကတက်တော့ဘာလို့ဒါပဲအောင်လို့နေမှာမသိဘူးဒီမလူနေရအများကြီးလို့ဒါတော့ဒီကောင်ကတည်းကတော့မကြတာဘာလို့မသိဘူးပုံမှန်ကာလတုန်းကအောက်ဆီဂျင်ကွန်စန်ထရေးတာတစ်ခုရဲ့ဈေးနှုန်းဟာငွေကျပ်9000ကနေ10000ဝန်းကျင်ပဲရှိခဲ့ပေမဲ့လက်တလောဈေးကွက်ထဲမှာ25000ကနေ3000ဝန်းကျင်ပဲရှိခဲ့ပေမဲ့လက်တလောဈေးကွက်ထဲမှာ20000ကနေ3000ဝန်းကျင်ပဲ
oxygen ပေးလို့ရတယ်။နောက်တော့အိုးလို့ချိန်စရာမလိုဘူးပေါ့နော်။သူကလေထဲမှာရှိတဲ့ oxygen ကိုထည့်ပြီးပေးတော့ oxygen concentrator လက်ကြည့်ပြန်ဒီမှာဈေးကမှ2,300ဖြစ်။ကျွန်တော်တို့အသိ30ဒီလိုရောင်းဒီမှာဦးတန်းနဲ့ရှင်းနိုင်ပြပါဘို့ဒါဆက်ဖို့တင်းရောက်တယ်တေးသေးရရတော့အဲ့ဒီကမပြောင်းခွင့်ပေးလိုက်တယ်ဆိုရင်ကျွန်တော်လည်းတွေ့လို့ရဒါနဲ့ overall start တွေ့ရင်တွေ့ဝင်ပေးတာနော်ဟုတ်ကဲ့တော်ရင်တော့ပြောင်းခွင့်မရတော့ဘူးနော်အဲ့ပို့ပြီးတော့ပြင်ပြီးပါဘို့ပြင်နေလို့ဒီမှာတဝက်ကက်ကြည့်ရလို့ဒီကောင်းလေးပတ်တာရောဝင်မရပါဘူးမြေပြင်မှာအောက်ဆီဂျင်အိုးမလုံလောက်တာကြောင့်အောက်ဆီဂျင်မရှူရဘဲအသက်သေဆုံးသူတွေအများအပြားရှိနေတယ်လို့အကူအညီပေးနေတဲ့အဖွဲ့တွေကပြောပါတယ်။ဆေးရုံတွေမှာပိုးတွေးလူနာတွေကိုထားဖို့နေရာမရှိတော့သလိုဆေးရုံတွေမှာပါအောက်ဆီဂျင်ပြတ်လတ်နေတဲ့အတွက်အခက်အခဲဖြစ်နေတယ်လို့ရဲဘက်အဖွဲ့တွေကပြောပါတယ်။မြို့နယ်ဒေသန္တရကျန်းမာရေးဦးစီးဌာနတွေကလည်းပိုးတွေးလူနာတွေကိုဆေးရုံကလက်မခံတဲ့အတွက်နေအိမ်မှာပဲနေပြီးအောက်ဆီဂျင်ရှူနိုင်အောင်ဆီစဉ်ပေးနေရတယ်လို့ဆိုပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။